Hello, Minglava. Let's learn programming and nature library. So, big day video ma, so di original route di video agar bana. So, di ne video sali ma, so di element for formatting test so le hal ini sa video, ta so di lah ma bana. So, gua web ma bana, web ma itu hari sa u, ta bobong le pojen so ini so di PJ teh ya ma bana. Hello, eh, ada le bobong le pojen so ini, ane u teh ya ma, ane lain lu jenis so ini, jure u teh ya ma bana. Bi, di kau faham bana, kau bukan di pojen so ini, ta ก็สวยหาเลยพี่อ่ะแม่เนาะถ้าเลยดาส่วนเซลล์ที่ที่สวยหาเลยตัวแม่สมอลเทสส่วนดาสมอลตัวแม่เนาะภาษาสวยเลยอีอ่ะหมดตัวแม่สตรองส่วนเลยดาเซลล์ไลท์ที่หัวบ่เนาะโพเทสโพเทสเนี่ยตุ๊ดไปบ่เนาะปากส่วนเลยดากุยทาร์ดิสเอาเนาะก่อนเนี่ยฮัลไลท์ไปแล้วบ่เนาะจูส่วนเลยดาอันกุยเทสเทสเดียวดาเซลล์กุยเทลไลท์จะพงษ์ทำอยู่บ่เห็นเนาะเป็นสตรองส่วนเทสดาจอดากุยเลยเทสเลเรียนในโลกมาพี่อ่ะพี่ก็ดาชีเรียพงษ์ทำ
VS Code မှာ ဆရာတို့ test ဆက် နိုင် မှာ ပေါ့နော် အဲ့တော့ VS Code အဲ့တော့ VS Code မှာ ဆရာတို့က file name ကို upload ပေးလိုက် မယ် ဆိုရင် element for formatted test ဆိုတော့ format test လို့ပဲ ပေးလိုက် မယ် ပေါ့နော် format test.html လို့ပဲ ပေးလိုက် မယ် format int formatting test formatting test.html ပေါ့နော် item မှာ ဆရာတို့က ပါရေးမယ်ဆိုရင်ကိုယ့်ရဲ့ကုတ်ကိုစာရေးအောင်ပါဘောနော်ဆက်ဆက်ထုံးစံအတိုင်းပဲပါရေးမယ် .html ပြီးဆိုပါရေးမယ် html language em ပါနော်အပြင်ဆက်ဟက်ရေးမယ် at ထဲမှာမှာဆက်ပါရှိမယ် title ရှိမယ်အဲ့တော့ title ထဲမှာတော့ဆရာတို့က formatting test ကိုစမ်းပါဆိုတော့ format formatting test ပေါ့ဟုတ်ပြီနော်အဲ့ title ပြီးသွားပြီဆိုရင်ဆရာတို့ body စမယ် body အဲ့မှာဆရာတို့စမ်းမယ်ဘောနော်အရင်ဆုံးဆရာတို့ ဆမ်းပါဆိုတော့ b ဆိုပြီးတော့ရေးလိုက်မယ် item မှာဆရာတို့ကစာကို i am a o test ဆိုပြီးတော့ရေးလိုက်မယ်ပေါ့နော်အရင်ဆရာတို့တစ်ချောင်းဆင်းလိုက်မယ် br တော့ br လို့ပဲရေးပြီးတော့ slash လို့ပဲရေးအတူတူပဲပေါ့နော်အဲ့ဒါဆရာတို့ br ပဲရေးလိုက်မယ်ဒါဆိုရင် bold ဖြစ်မယ်ပေါ့နော်ပြင်ဆရာတို့ italic လို့ချင်တယ်ဆိုရင် i နဲ့ထည့်ရေးမယ် အပေါ်မှာဆောက်တော့ i am an italic italic test ပေါ့နော်စသဖြင့်ပြင်ဆရာတို့တစ်ချောင်းဆင်းမယ် br အဲ့လိုပဲဆရာတို့ underline လို့ချင်တယ်ဆိုရင် u ထဲကိုရေးမယ်ပေါ့နော် i am a undr line ဒီ underline test ပေါ့နော်ဒါဖြင့်ပြင်ဆိုတို့တစ်ချောင်းဆင်မယ် br အပြင်ဆရာတို့ကကောက်ပုံစံလို့ချင်တယ်ဆိုရင် ကောက် ထည့်ရေးမယ်ပေါ့နော် ကောက် i am a ကောက် test ပေါ့နော်အဲ့ဒါလေးရှိမယ် ပြင်ဆို br ဆင်မယ် အပြင်ဆရာတို့ typewriter ပုံစံလိုချင်နေဆိုရင် tt ဆိုပြီးတော့တောင်းမယ်ပေါ့နော် အဲ့တော့ i sorry i am a typewriter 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 test ပေါ့နော် ပြင်ဆိုတစ်ချောင်းဆင်မယ် ပြီးရ အဲ့ပြင်ဆို small test ရှိမယ်ပေါ့နော် small test ကိုလိုချင်နေဆိုရင် ဆရာ small test ထည့်ရေးမယ် i am a small test ဆိုပြီးတော့ပေါ့နော် အပြင်ဆိုဘာလုပ်မလဲ တစ်ချောင်းဆင်မယ် ပြီးရ ပါပါနော်အပြင် small b ရင် server ရှိမလဲဆိုရင် upper side tab ပေါ့နော် upper side tab ကိုလိုချင်နေဆိုရင် em နဲ့ထည့်ရေးမယ် i am a em pha s i s i d upper side test ပေါ့နော်အပြင် server လောက်လုပ်မယ် တချောင်းဆင်းလိုက်မယ် br okay အပြင် server ပါရှိမလဲ em ပြီးရင် strong ပေါ့နော် strong tag ကိုလိုချင်နေဆိုရင် strong နဲ့ထည့်ရေးမယ် i am a strong strong test ပေါ့နော် ဒါဖြင့် ပြီး server လုပ်မယ် br ပြန်ဆင်းလိုက်မယ် br br ပါနော်အပြင် server က mark ရှိမယ်ပေါ့နော် highlighter လိုချင်နေဆိုရင် mark ကိုတောင်းမယ် i am a amia ad mark tab ပေါ့နော် mark ပုံစံမျိုးလေးအဲ့ဒါကို server ပြီးတော့ဆိုရင် တချောင်းဆင်းမယ် br အပြင် mark ပြီးရင် server quick ပုံစံနေရေးမယ်ဆိုရင် ဒါ ကျူတယ် ထည့်ရမှာပေါ့ i am a quick quick test ပေါ့နော် အဲ့လိုလေးရေးလိုက်မယ် ပြီး server လုပ်မယ် br ဆင်းလိုက်မယ် အပြင် zero spike tab ပေါ့နော် spike tab လို့ချင်နေဆိုရင် s တဲ့ ရေးမယ် i am strike spike test ပေါ့နော် spike tab ကကြောက်အလဲအနေဒါရင်းဖြတ်ပြီးတော့ဒါပြမှာပေါ့နော် br fb ဆိုရင် zero bold fb ပြီးရင် ဒါ bold ထဲမှာအောင်မဆရာတို့ပါထည့်မလဲ italic ထည့်မယ်ပေါ့နော် italic ထဲမှာအောင်မဆရာတို့က underline ထည့်မယ် underline ထဲမှာအောင်မဆရာတို့က amia k mark ပေါ့နော် amia k mark တက် ထည့်မယ် mark ထဲမှာမှာဆရာတို့ quick ထည့်မယ်ပေါ့နော် ဒါဆိုရင် next step ဖြစ်သွားပြီပေါ့ဟုတ်တယ်နော် အဲ့လိုမျိုးဆိုရင် i am mishd
miss your ထားတာ ပေါ့ နော် I am miss that ဆို ပြီးတော့ ဟုတ် နော် ဆရာ တို့ က ပိတ် တဲ့ အခါ မှာ ဒါ level အလိုက် ပြန် ပိတ် ရမှာ ပေါ့ နော် အတွင်း ဆုံး ကြတာ you you ကို ပိတ် မယ် ပြီးရင် ဘာ လာ မလဲ mark mark ကို ပိတ် မယ် ပြီးရင် you ကို ပိတ် မယ် ပြီးရင် I ကို ပိတ် မယ် ပြီးရင် B ကို ပိတ် မယ် ပေါ့ နော် အဲ့ ဒီလို လေး ရှိ သွား မယ် အဲ့ဒါကို ဆရာ တို့ run မယ် ဆိုရင် သူ့ ကို right click ဆရာ တို့ ပါ ရေး မလဲ copy paste ပေါ့ နော် ရပ် ပြီးရင် ဆရာ တို့ query browser ထဲ မှာ တော် run မယ် ပေါ့ နော် အဲ့ ဆိုရင် ဆရာ တို့ control V လောက် လိုက် မယ် အဲ့ ဆိုရင် ဒီမှာ I am ဆိုရင် I am a bold test ပေါ့နော် ပြီးရင် ဒါဆိုရင် I am a italic test ဒါဆိုရင် underline text ဒါဆိုရင် bold text ပေါ့နော် နောက်လည်း font မျိုးပုံစံနဲ့ ပြလိုက်တာပဲ ဒါဆိုရင်လည်း typewriter test ပေါ့နော် ဒါဆိုရင် small text သူက တခြားဟာတွေနဲ့ ရှင်းမယ်ဆိုရင်တော့ bold သေးတာပေါ့နော် ပြီးရင် ဒါကတော့ emphasize text ပြီးရင် သူက ဒါဆိုရင် strong text ပေါ့နော် bold နဲ့အတူတူပဲ ဒါက mark text ပေါ့နော် အနောက်ကနေ mark လုပ်ထားတယ် quick text ဆိုတာ auto quick ထဲမှာရှိသွားတယ်ပေါ့နော် ပြီးရင် strike text strike text ကတော့ အလဲအနေ မြင့်ဖြတ်ပြီးတော့ပြပေးရဲ့ Mr. Mr. ကတော့ bold နဲ့ italic နဲ့ ပြီးရင်ဆိုတော့ mark နဲ့ quick နဲ့ ရောထားတဲ့ဟာလေးပေါ့ နော် ပြီးရင် underline ပါပါလေးတယ်ပေါ့ နော် ဒါက miss လောက်ထားတဲ့ဟာပေါ့ ဟုတ်ပြီ နော် အဲ့တော့ ဒီဟာလေးရှိပါမယ် အဲ့လိုလေးပေါ့ နော် အဲ့ဆိုရင် ကျောက်ဆက်ကြည့်အောင် အဲ့ဒါတွေကို ဒါ element for formatted test အဲ့ဒါတွေကို ဒါဆိုတော့ ဒီ test တွေ format လုပ်တဲ့ ပုံစံတွေကို ပြောတာပါ အဲ့ပြီးရင် ဒါတော့ html block level element ပေါ့ နော် ဒါဆိုတော့ element ni ma na myo shi mae block level element ye inline element ye ba no a block level element so a cha web page ma browser niya yu twa ma ba na de chang da niya yu twa mae ha o new line niya yu twa ma o da sa block level element lo kho ma ba ho bi no a ai block level element ni ma da h1 ni h2 ti shi de pn ni p shi ye dia mi shi ye ba no a da ni kon lo a block level element ni a lo sa ro a ma block level element always start in the new line so bi lo tu a chi tha de ba no a da wo sha ga be de ma ba ye ပေါင်းပြီးဆန်းလိုက်မယ်ဆိုတော့ဒီ formatting test ထဲမှာပဲဆန်းပြီးတော့ပေါင်းလိုက်မယ်ပေါ့နော် အဲ့ဒါကိုဆရာကပါလဲ h2 နဲ့ကောင်းစင်တက်လိုက်မယ် sorry h2 နဲ့ကောင်းစင်တက်လိုက်မယ် let h2 အဲ့ထက်မှာကောင်းစင်လေးကပါလဲ piano ck log and even level pn ni mian ti element ပေါ့နော် အဲ့ပြီးရင်ဆရာတို့ကပါလဲ h3 နဲ့ရှင်းလိုက်မယ်ပေါ့နော် h3 တူကလဲ block level element ပဲဖြစ်တဲ့အတွက် h3 block level element တို့ရေးမယ် ပြီးရင် ဆရာတို့က p တခုရေးလိုက်မယ် p ကလည်း block level ဖြစ်တဲ့အတွက် ဒီမှာ anw ay always sp ards star in ပြီးရင် ဆရာတို့ နောက်တစ်ခု block level element ကပါဘူးလဲ dmv ပေါ့နော် dmv and a new line ဆိုပြီးရေးလိုက်မယ် ဟုတ်ပြီနော် အဲ့ဆရာတို့ h3 တဲ့ block level element ထည့်တယ် p တဲ့ always start in ဆိုပြီးတော့ထည့်တယ် dmv တဲ့ new line ဆိုပြီးတော့ထည့်တယ်ပေါ့နော် အဲ့ဒါကို ဆရာတို့စမ်းကြည့်လိုက်မယ်ဆိုရင် ဒါကတူတာတကြောင်းချင်းပြတယ်ပေါ့နော် block level element always start ပေါ့နော် block level element always start in a new line ဆိုပြီးတော့ပြတယ်ပေါ့နော် အဲ့ဒါအဲ့လိုမျိုးလေးရှိပါမယ် အဲ့ဒါတွေက block level element တွေပေါ့ဆိုလိုချင်တာသူတို့တွေကဘာဖြစ်သွားလဲဆိုရင် ဒါ align စာ နေရာ ယူရယ်ပေါ့နော် block level element ဆိုတော့ align စာ ယူထားတယ် always start ကလည်း align စာ ယူထားတယ် ပြီးတော့ a new line ဆိုတာကလည်း align စာ နေရာ ယူထားတယ်ပေါ့နော် အဲ့လိုမျိုးကို block level element လို့ ခေါ်ပါတယ် အဲ့တော့ ဆရာတို့ နောက်တစ်ခုက ကျတော့ပါလဲဆိုရင် inline element ပေါ့နော် inline element ကကျတော့တို့တွေကဒါ line အတက်မှ မပေါ်ဘူးပေါ့နော် line အတက်မှ မစဘူး တနည်းအားဖြင့်တို့တွေက the line ထဲမှာပဲပေါ်မှာပေါ့ အဲ့လို element တွေပါ ရှိမယ် span တွေ ရှိမယ် ပေါ့နော် span တွေ ရှိမယ် a တွေ ရှိမယ် img ရှိရယ် ပေါ့နော် အဲ့တော့ ဆရာတို့ကတော့ blue sign လဲလဲဆိုရင် inline element doesn't start a new line ဆိုပြီးတော့ sign လိုက်တယ်ပေါ့နော် okay အဲ့ဒါကို ဆရာတို့က span ရေးမယ် a ရေးမယ် အဲ့ပြီးရင် ပုံလေးထည့်ကြည့်မယ် ပေါ့နော် အဲ့ဆိုရင် ကောင်းစင် တက်လိုက်မယ် ဒါ inline element e yani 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 element ဆိုတော့ download လိုက်မယ် ဒီတော့ ဆရာတို့ span နဲ့ စလိုက်မယ် ပေါ့နော် span အဲ့ဆိုရင် inline yani elements yani ambient ya element never never start e at least အဲ့ဒါပဲရေးလိုက်မယ်ပေါ့နော် span နဲ့ပါအဲ့ပြီးရင် ဆရာတို့ a တခုရေးမယ်ပေါ့နော် a hr e r today loss ရဲ့ဆရာဘာမှမချိတ်ဘူးပေါ့နော် hash ပဲထည့်လိုက်မယ် format စာကတော့အဲ inline element name star in a new line ဆိုပြီးတော့ရေးလိုက်မယ်အဲ့ပြီးရင်ဆရာကပုံတခုထည့်မယ် img src ပေါ့နော်ပြီးရင်ဆရာမှာရှိရပုံကိုထည့်မယ်ပေါ့နော်ဒီမှာဆရာ wallpaper အဲ့တော့သူကပုံကအကြီးဖြစ်နေမှာဆိုတော့ဆရာ width တွေ height တွေပြန်ပေးလိုက်မယ် width 150 in height 150အဲ့ဆိုရင်ကောက်ရေးတာတော့ဒါတချောင်းကြီးရေးသွားတာပဲဒါပေမဲ့ web page မှာပုံမှာတော့ဒါအဲသူက
copy มา ปုံ เนาะ ဒါ the line เนี่ย ปုံ နေ မှာ ပေါ့ ဟုတ် ပြီ เนาะ ဒါ မျိုး 3 ချောင်း မှာ ပုံ မနေ the line เนี่ย ပုံ နေ မယ် အဲ့ဒါကို ဆရာတို့ refresh လုပ် ကြည့်လိုက် မယ် refresh လုပ် လိုက် တဲ့ အခါ မှာ inline element ဒီ မှာ တွေ့ လား inline element neighbors dot အဲ့ဒါ အဲ့ဒါ ပြီးရင် in a new line ဆိုလို့ in a new line လို့ ခေါ်တဲ့ ဒီ a နဲ့ a ထားတဲ့ ဟာက ဒါ သူ့ရဲ့ ညာ ဘက် မှာ ပေါ်တယ် ပုံ က ကျတော့ သူ့ရဲ့ ဒီ ဒီ ဘက် ညာ ဘက် မှာ ပေါ်တယ် အဲ့တော့ သူတို့ တွေ က ဒါ ဒီ above block level element လို့ ဒါ the line ချင်း နေ မပြ အောင် ပေါ့ เนาะ လုံးဝ ကြောင် နေ ပဲ ပြ တယ် ပေါ့ เนาะ double block ချင်း မ ယူ တော့ အဲ့လို မျိုး ပေါ့ เนาะ ဒါ တွေ inline element နေ နဲ့ block level element တွေ က ကွာ ချတ် တယ် ပေါ့ ဟုတ် ပြီ เนาะ အဲ့ ရှိ ပါ မယ် အဲ့ ပြီးရင် ဆက်တော့ ပါ ရှိ မယ် အဲ့ ပြီးရင် html file session ပေါ့ เนาะ အဲ့တော့ session က ကြတော့ တဲ့ group different html element ဆရာတို့ text တို့ ဟုတ်လား heading တို့ paragraph တို့ image တို့ အဲ့ ဒါတွေကို group file လိုက်တာကို ဒါ session လို့ ခေါ်ပါ မယ် ပေါ့ เนาะ together ပေါ့เนาะ element u for html session html session မှာ တုံးတဲ့ element တွေကတော့ div တွေ တုံးပါပေါ့ span တွေ တုံးပါပေါ့ ဟုတ် ပြီ เนาะ ဆရာတို့က session ထဲမှာ div ရှိတာမျိုးပေါ့ အဲ့လို မျိုးပေါ့ เนาะ အဲ့ဒါက mode session ထဲမှာ span တွေ ရှိတာမျိုးပေါ့ ဟုတ် ပြီ เนาะ အဲ့လို မျိုးရှိ မယ် အဲ့တော့ ဆရာတို့က ဒီ session အပိုင်း လေးကို ခွဲ ပြီးတော့ ဆရာတို့က web page မှာ ရေး မယ် ဆိုရင် ဆရာတို့ div က အဓိကအဓိက ဖြစ် ဘယ်လို နေရာ တုံး လဲ ဆိုရင် သူကပေါ့ เนาะ youtube group blog group html element line navigation တို့ main content တို့ footer တို့ ပေါ့ เนาะ အဲ့ဒါတွေကို ဒါ group to fetch နေတဲ့ အခါ မှာ တုံးမယ် ပေါ့ เนาะ ပြီးတော့ dmv က block level element ဖြစ်တယ် ပေါ့ เนาะ ပြီးရင် span ကကြတော့ youtube group smaller group object နဲ့ paragraph ပေါ့ เนาะ paragraph တွေနဲ့ သူက တွဲ တုံးမှာ ပေါ့ ဒီ span တွေက လေ အဲ့ ပြီးရင် view html element is an inline element သူကတော့ inline element ဖြစ်မှာ ပေါ့ ဟုတ် ပြီ เนาะ အရှင်းပါလေ ဆရာတို့ inline element ကဘာလဲ block level element ကဘာလဲ ဆိုတော့ ပြောခဲ့ ပြီးသွားပြီ ပေါ့ เนาะ အဲ့တော့ ဒီမှာ session ဆိုတာကတော့ ဒါ ဆရာတို့ ဒါ what ပါလဲ ဘယ်လို ပြောရမလဲ element တွေကိုစုစည်းပြီးတော့မှဒါ တခုတည်းဖြစ်အောင် တိုင်း လိုက်တာကိုဒါ session လို့ ခေါ်မှာပဲ အဲ့လို မျိုး ပေါ့ เนาะ အဲ့တော့ html semantic element semantic element တွေကတော့ဒါ တနည်းအားဖြင့် ဒီ div နဲ့ အလုပ်လုပ် ဖို့ချင်း အတူတူပဲ သူတို့ ရေးပုံ ရေးနေပြီး ကွာတာ ပေါ့ เนาะ net bar အတွက်ဆိုရင်လဲ ဆရာတို့က nav ဆိုပြီးတော့ ဒါ နာမည် နဲ့ live ဖြစ်အောင် dial issue တုံးလို့ရတယ် ပေါ့ เนาะ div နဲ့ မတုံးဘဲနဲ့ ပြီးရင် ဆရာတို့ header ဆိုရင်လဲ header လို့ တုံးလို့ရတယ် main ဆိုရင်လဲ main ပေါ့ เนาะ footer ဆိုရင်လဲ footer ဆရာတို့ ဒါ နာမည် နဲ့ live ဖြစ်အောင် တုံးလို့ရတယ် dial တွေ တခုမှ မတုံးဘဲနဲ့ dmv နဲ့ပဲ အကုန် တုံးတာလဲ ရတယ် ပေါ့ เนาะ ပြဿနာ မရှိဘူး ဒီ header တွေတော့ ဒါ ဆရာတို့ basic web basic.html ထဲမှာ ဆရာတို့ ဒါ ရေးခဲ့တယ် ပေါ့ เนาะ အဲ့တော့ ဒါလေး ကိုတော့ trade to မပြောတော့ပါဘူး အဲ့တော့ dmv ပေါ့ เนาะ နောက်တစ်ခုကကြောင့် အဲ့တော့ dmv ကကြောင့် တူက division တနည်းအားဖြင့် တူက font တိုင်းတာ တခုလို့လဲ ပြောလို့ရတယ် ပေါ့ เนาะ တူကို ဆရာတို့ width တွေ height တွေ ပေးလို့ရတယ် background color တွေ ပေးလို့ရတယ် ပြီးရင် တူတယ်မှာ ဆရာတို့ paragraph တွေ ချက်တဲ့ လောက် ထည့်လို့ရတယ် အဲ့လို မျိုး ပေါ့ เนาะ element တွေ ချက်တဲ့ လောက် ထည့်လို့ရတယ် အဲ့လို မျိုး ပေါ့ အဲ့ဆိုရင် ဒီမှာ ဆိုရင် တော့ တူက dmv နှစ်ခု ရေး ပြထားတာ ပေါ့ တစ်ခုက တော့ color background color ကို တစ်ခုက background color green ပေါ့ เนาะ okay အဲ့ဒါကို ဆရာတို့ စမ်း ကြည့်အောင် ပြန်မှာ ပဲ set sum လဲ ဆိုရင် ခုဒီ formatting text.html အောက်မှာ ပဲ set sum လိုက်မယ် ပေါ့ เนาะ အဲ့တော့ ဆရာတို့က blue sum လိုက်မယ် h2 နဲ့ ဒါ dmv element dmv md element ဆိုရင် ခေါင်းစဉ် တက် လိုက်မယ် ပေါ့ เนาะ အဲ့ပြီး ဆရာတို့က dmv div တကူကို အရင် ရေး မယ် ပေါ့ เนาะ div အဲ့အဲ့ထဲမှာ ဆရာတို့က style တခါလေး တက် ထည့် မယ် style အဲ့မှာ background color ပေး မယ် ပေါ့ เนาะ background color pack background color ကို ဆရာက nd ဒီ ကောင်လေး ပေး လိုက် မယ် ပေါ့ เนาะ ကိုက အဆင် ပြေ တဲ့ အရောင် ပေး လို့ ရ ပါတယ် အဲ့ပြီး ဆရာ width နဲ့ width နဲ့ height ကို 100 pixels ပေး လိုက် မယ် height ကို 100 pixels ပေါ့ เนาะ အဲ့ပြီးရင် အဲ့ DMV ထဲမှာ ဆရာ B တခု ရေး လိုက် မယ် B အဲ့ထဲကို ဆရာ this is this is DMV 1 လို့ ရေး လိုက် မယ် ပေါ့ နော် DMV 1 အဲ့လိုပဲ ဆရာတို့ နောက်ထပ် DMV တခု လိုချင် တယ် ဆိုရင် သူ့ကို copy ယူ မယ် ပြီးရင် enter တော့ ချက် မယ် ပေါ့ နော် ဒီခါကျတော့ background color မတူညီတဲ့ အရာ ပေး လို့ ရတယ် ပေါ့ နော် ဆရာတို့ color picker နဲ့ color တော့ ပေး လို့ ရတယ် ပေါ့ နော် ဒါတော့ RGB color နဲ့ လာ မှာ ပေါ့ ဟုတ် နော် သူလည်း အဲ့လိုပဲ width height သူ ရေး မယ် ပေါ့ ပုံ မဲ့ စာ တော့ DMV 2 ပေါ့ နော် အဲ့တော့ ဆရာ ရေး လိုက် ပြီးတော့ data refresh လုပ် ကြည့် လိုက် မယ် ပေါ့ နော် အဲ့တော့ refresh လုပ် ကြည့် လိုက် ရင် ဒါ ဆီမှာ ဆရာ DMV နှစ်ခု ရ တယ် ပေါ့ နော် ဒါက DMV 1 ဒါက DMV 2 နှစ်ခု လုံး တော့ width တွေ height တွေ တူတူ ပဲ ပေါ့ အဲ့တော့ တနည်း အားဖြင့် သူက box တစ်ခု လို့ လည်း ပြော လို့ ရ တယ် ပေါ့ နော် ဆရာ ဒီ DMV ရ ပေါ့ ဟုတ် ပြီ နော် အဲ့တော့ ဆရာ CSS layer ရောက် လာ ရင် ဒီ DMV တွေ ကို ဆရာ site ကြိုက် ပေါ့ နော် အလား ပြန် စင် လို့ ရ တယ် ပေါ့ နော် အဲ့လို မျိုး လေး အဲ့တော့ ဒါ လေး က ဘာ ကို ပြော ရ လဲ ဆိုရင် DMV element ကို ပြော တာ ပါ အဲ့ဒါ ရှိ ပါ မယ် အဲ့ပြီး span element ပေါ့เนาะ span ဆိုတာက ကြာတော့ တူက ကြာတော့ ဆရာတို့ db paragraph တွေ ਨੇ တွဲ တုံးမှာ ပေါ့ ဟုတ် နော် တူက ခြေ လောက် တွေ ခေါ် တုံးလို့ ရတယ် ဒီမှာ ဆိုရင် i am a paragraph and my words are using different style with span ပေါ့ เนาะ okay အဲ့ဒါ ဆိုရင် ဒါ ဆရာတို့ ဒီ စမ်းကြည့်အောင် ပေါ့ เนาะ အဲ့တော့ b ထဲမှာ span တွေ အများကြီး ရှိ မယ် ဟုတ်ပြီ အဲ့ ဆိုရင်
ဒီမှာဒီမှာပဲရထားလိုက်မယ်ပေါ့နော်image ပဲရထားလိုက်ပါမယ်ဒီ view မှာတော့နောက် view မှာမှာဆိုဒီပဲအနေစပြီးတော့ပြန်ပြောမယ်ပေါ့နော်အဲ့တော့ဒီကြောက်ခုညရှင်းပြထားတဲ့ရေးပြထားတဲ့ဒီ so called ကိုလည်းဒါ link အနေနဲ့ထားပေးပါမယ်ပေါ့နော်အကနေကြည့်ပြီးတော့မှရှင်းနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်